ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်နှန့်စီကျေးရွာအုပ်စုမှာရှိပြီးလူထုကဆန့်ကျင်ကန့်ကွက်ခဲ့တဲ့ပင်ပက်တမနီဆက်ယုံပြန်လည်လည်ပတ်နိုင်ဖို့စစ်ကောင်စီကကြိုးပမ်းနေတာကြောင့်ဆက်ယုံနီးကဒေသခံပြည်သူတွေစိုးရိမ်ပူပန်နေကြပါတယ်စစ်ကောင်စီဥက္ကဋ္ဌပို့ချမှုချင်းမေးအွန်လိုင်းနဲ့ရုရှားနိုင်ငံခြားရေးဝန်ကြီးလာဗရော့တို့အခုနှစ်ဩဂုတ်လအတွင်းနေပြည်တော်မှာတွေ့ဆုံခဲ့တုန်းကပင်ပက်စီမံကိစ္စအစဉ်တွေကိုအရှိန်မြှင့်ခဲ့တယ်လို့ပြောဆိုထားပါတယ်ပင်ပက်ဆက်ယုံကြီးအတွင်းအလုတ်ယုံ22ယုံရှိတဲ့အနေနဲ့အလုတ်19ယုံကိုဇွန်လ3ပိုင်းကစတင်စမ်းသပ်လည်ပတ်အောင်မြင်ခဲ့ပြီဖြစ်ပြီးကြန့်ရှိတဲ့3ယုံကိုလည်းမကြာခင်အပြည့်ဝလည်ပတ်နိုင်ဖို့လှုံ့ဆော်မှုတွေရှိနေတယ်လို့ပအုပ်လူငယ်အစည်းအရုံး PYO ညွန်ကြားရင်းမှုခုံဦးကပြောပါတယ်နေပြည်တော်မှာရောရုရှားဘက်မှာရောပြီးတော့မှဒီပင်ပက်ဆက်ယုံဘက်အတွင်းဘက်မှာရောဒါစီဝေးတွေတောက်လျှောက်လုပ်ခဲ့ရရှိတယ်ပြီးတော့မှဒေသခံတချို့နဲ့တွေ့ဆုံပြီးတော့မှပဲသူတို့လောက်ထားပြီးသားအလုပ်ကိုသဘောတူညီမှုရအောင်ဆိုပြီးတော့မှ EIA လောက်တဲ့ပုံစံမျိုးနဲ့ဒါချင့်ကပ်ပြီး consultation လုပ်ခဲ့တာမျိုးတွေလည်းရှိတယ်ပေါ့ဆော့တာတွေကဆိုထင်တာမြင်တာဖြစ်နေတဲ့စေမေလက်ပတ်မှုအခြေအနေကိုဒါကြီးချင်အပြင်သိနိုင်တယ်ပေါ့လေပြီးတော့မှဆောက်ဦးတယ်လည်းဆောက်နေတယ်ပြုပြင်မှုမှန်တာတွေလည်းရှိနေတယ်ပေါ့ပင်ပက်တမနီစတေယောရနာထာ6နှစ်ခန့်ရှိပြီဖြစ်ပြီး2023ခုနှစ်အာနာတိတ်ပြီးနောက်ပိုင်းမှာတော့ပြန်လည်ပတ်နိုင်ဖို့စစ်ကောင်စီဥက္ကဋ္ဌမင်းအွန်လိုင်းကိုရိုက်လာရောက်ပြီးစက်ယုံပြန်လည်ပတ်နိုင်ရေးလှုပ်ဆောင်မှုတွေရှိနေတယ်လို့ PYO ကဆိုပါတယ်အဲ့ဒီနောက်အလုပ်ယုံ19ယုံကလည်းစတဲ့လည်ပတ်မှုတွေရှိလာတဲ့အတွက်ဒေတာခန်တွေကစိုးရိမ်နေကြတယ်လို့ခွန်ဦးကပြောပါတယ်ရပ်ပမအူဆုံးဒေတာခန်တွေစိတ်ပူတာတော့သူတို့စိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးလို့ပြောတဲ့အခါကျရင်ဒီကဒီတပတ်ချောင်းမှာတို့ဒီကမိခိုးပြီးတော့မှပဲအတမေဘောင်ကြောင့်ပြုတ်ကြတာဖြစ်တယ်။အဲ့တော့တို့လေယာဉ်မြေတွေထပ်ပြီးဆုံးရှုံးရမှာလား။ဆိုတာလည်းအဓိကဆိုရင်လည်းပြီးတော့မှဒီတပတ်ချက်ကိုအမိပြုတ်ပြီးတော့မှခုနကဒီစာအုပ်နေကြီးဖြည့်ရှင်းနေရတာဆက်ပြီးကိစ္စလုံးဆောင်နေရတာဖြစ်တဲ့တော်ကြောင့်မလို့ဒါတို့အနေနဲ့ဒီဒုတိယဆိုရင်လည်းအချက်တစ်ချက်ဖြစ်တယ်ပေါ့နော်။အရင်ပပင်းဆက်ရုံလက်ပတ်ခဲတုန်းကလည်းတပတ်ချောက်တစ်ချောက်မှနေထိုင်ကြတဲ့လူဦးရေ 3,500 ခန့်အတွက်တက်မွေးဝမ်းကြောင်းဆိုင်ရာလုပ်ငန်းတွေလေယာဉ်မြေတွေမြစ်ချောင်းတွေထိခိုက်ပျက်စီးခဲ့ပြီးတဘာဝပတ်ဝန်းကျင်ကျန်းမာရေးနဲ့လေထုညဉာဏ်မှုကိုပါထပ်မံရင်ဆိုင်နေရတယ်လို့ခုဦးကဆက်ပြောပါတယ်။ပြီးဒီတပတ်ချောင်းကလည်းခုနကဒီအညစ်အကြေးတွေနဲ့ဖြစ်လာတယ်ဆိုရင်ခုနကတို့သောက်သုံးရေးတွေစံပြူရေးတွေအတွက်ပြီးတော့မှတရိတ်ဆန်တွေအတွက်ပါလေဒါပို့ဆိုးလာနိုင်တဲ့အခြေအနေတစ်ခုလို့တော့မြင်တယ်ပေါ့။ပြီးတော့မှဒီဟာကဂေယအစနစ်အပေါ်မှာလည်းအများကြီးတို့စိတ်ပူတယ်ပေါ့နော်ဒီတပတ်ချောင်းကထိခိုက်မှုတွေအများကြီးရှိသွားတယ်ဆိုရင်ပေါ့ပင်ပတ်တမနီစတေယုံပြလည်ပတ်ရတဲ့အဓိကရည်ရွယ်ချက်ကစစ်ကောင်စီအတွက်ဝင်ငွေတွေတိုးလာနိုင်စီမှာဖြစ်ပြီးပင်ပတ်ကနေထုတ်လုပ်လိုက်တဲ့တန်တတုရိုင်းကလည်းစစ်ကောင်စီတပ်ရဲ့လက်နက်လုပ်ငန်းအတွက်အသုံးပြုဖို့ရည်မှန်းထားတာဖြစ်တယ်လို့ PYO ကဆိုပါတယ်ဘူချုံမူဂျင်းမင်းအွန်လိုင်းနဲ့ရုရှားနိုင်ငံခြားရေးဝန်ကြီးလာဗရော့တို့နေပြည်တော်မှာတွေ့ဆုံမှုတွေထဲပင်ပတ်စီမံကိန်းကိုအချိန်မြင့်ခဲ့ကြောင်းနဲ့နျူကလ িয়ার တအပီစက်ယုံဤပညာဆိုင်ရာဥပပေါင်းဆောင်ရွက်မှုတွေအတွက်နှစ်နိုင်ငံကြားသဘောတူညီချက်တွေကိုအော်တိုဘာလအစောပိုင်းမှာရရှိခဲ့ကြတယ်လို့သိရပါတယ်ပြန်လည်ပတ်ဖို့ကြိုးစားနေတဲ့ပင်ပက်တမနီဆက်ရုံကိုမြန်မာစစ်တပ်ပိုင်မြန်မာစီးပွားရေးကော်ပိုရေးရှင်းနဲ့ရုရှားအစိုးရပိုင် TPE တို့ကယူရို139.5တန်းအကုန်ကျခံတိဆောက်ထားပေမဲ့လည်းကောင်းကျိုးဆိုးကျိုးများတာမမှုရှိတဲ့အတွက်အပြီးတိုင်ပိတ်သိမ်းဖို့ဒေသခံတွေကစံသရှိကြပါတယ်ပင်ပက်တမနီဆက်ရုံစတင်ဆောက်လုပ်တုန်းကလည်းဒေသခံတွေရဲ့မြေဧက11,000ကျော်ကိုငွေကြေးအနည်းငယ်ပေးကအထမတ်သိမ်းယူခဲ့ပြီးလူနေအိမ်15လုံးကပြည်သူ90ကျော်လည်းအသင့်အထမတ်ပြောင်းရွှေ့ခံခဲ့ရတယ်လို့ပအိုလူငယ်အစည်းအရုံးကဆိုပါတယ်ပင်ပက်တမနီဆက်ယုံကို2006ခုနှစ်မှာစတင်အကောင့်ထည့်ဖော်ခဲ့ပြီး2019ခုနှစ် NLD အစိုးရလက်ထက်မှာရပ်ဆိုင်ထားခဲ့ရာကနေ2023မှာတော့ဆက်ယုံပြလည်ပတ်နိုင်ရေးစစ်ကောင်စီကလှုပ်ဆောင်လာတာဖြစ်ပါတယ်